မင်္ဂလာပါအခုဒီနေ့ကျွန်တော် GoPro 13 Black Creator Edition ရဲ့ unboxing ဖြစ်ပါတယ်เนาะ unboxing ဆိုတာတော့ဘာမှတော့ထူးခြားတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ညီတွေညီမတွေသူတွေဒူမတွေမမပြီမရှိတဲ့လူတော့เนาะဘယ်မှာဖြစ်ဖြစ်မြန်မာစကားနဲ့ဟိုပြောကျင်တယ်သိကျင်တယ်ဆိုလို့ရှင်နဲ့ကြားကျင်တယ်ဆိုလို့ရှင်အဲ့ဒီအတွက်ကျွန်တော် unboxing ဖြစ်ပါတယ်တခြားမှာလည်းရှာမျိုးစုံunboxing နေရှိပါတယ်ဒီကြားထဲမှာကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ပေးတယ်ဆိုလို့ရှိရင်ကြည့်မိတယ်ဆိုလို့ရှိရင်ကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ကျွန်တော်ဒီ GoPro GoPro ဘာကြောင့်ကျွန်တော်ပြန်ဝယ်ရလဲဆိုတော့အရင်တော့ကျွန်တော်မှာ GoPro Hero 4 3ရာနေစဝယ်ပေါ့เนาะဒါ4ရဲ့ housing လေးပေါ့အဲ့တော့ anyway long story short เนาะအဲ့ဒီဟာတွေရတော့မပြောတော့ပါဘူးကျွန်တော်မှာဘယ်လိုဖြစ်လဲ13ကိုဘာကြောင့် GoPro ပြန်ပြီးတော့ဝယ်ရလဲဆိုတော့ကျွန်တော်ဒီမှာအဲ GoPro နဲ့ပတ်သက်ပြီးတော့ဒီအနည်းငယ် accessory တွေအများကြီးရှိတယ်အဲ့တော့ဒီအခုရိုက်နေတဲ့ကင်မရာတွေက DJI ထုတ်တဲ့ Osmo 1ထင်တာပဲကျွန်တော် Project 1ကျွန်တော်ဝယ်ထားတယ်ဒါပေမဲ့အခုဒီ13မှာကျတော့ဟို microphone input ပေါ့နော်အခုကျွန်တော်အခုလောလောဆယ်ပါလုပ်နေလဲဆိုတော့အခု13အာ microphoneinput ရတဲ့ကင်မရာလေးကိုလိုချင်တယ်။ဘာကြောင့်လဲဆိုတော့ motorcycle စီးတဲ့အချိန်ကြလို့ရှိရင်အဲ့ဒီ13မှာအဲ့ဒီ rosa microphone input လေးကပို့ပြီးအဆင်ပြေလို့ပြီးလို့ရှိရင်နောက်တစ်ခေါက် anger ကလည်းပို့ပြီးတော့white anger ပို့ရတယ်။အဲ့တော့တခြားမိုးစောက်တွေကိုပို့ပြီးတော့ cover လုပ်ရတယ်လေ။အဲ့ဒီအတွက်အဲ့ဒါကြောင့်မို့လို့ GoPro ပြန်ပြီးတော့ကျွန်တော်ပြန်ဝယ်ခြင်းဖြစ်ပါတယ်အဲ့တော့เนาะဒီ GoPro 13နဲ့မှာပါပါလဲဆိုတော့အခု excited ရမ်းဖြစ်ပြီးတော့ကျွန်တော်ဘူးကိုဖောက်လိုက်ပြီเนาะဖောက်ပြီးမှအခုပြန်ပြီးတော့ unboxing နေနဲ့ကျွန်တော်ပြန်လောက်တော့ဘာကြောင့်လဲဆိုတော့ပထမတော့ကျွန်တော်အဲ့ဒီ DJI ကို DJI Osmo ကိုလောက်တော့လဲကျွန်တော် unboxing ကျွန်တော်ရိုက်တယ်ဒါပေမဲ့မတင်ပြပါဘူးဒါပေမဲ့အဲ့ဒါလွန်ခဲ့တဲ့9နဲ့6နဲ့လောက်ဖြစ်တဲ့အတွက်အခု13ကိုအစအဆုံးကျွန်တော်မဖောက်ခင်ပါဘူးကျွန်တော်ပြန်ပြီးတော့ပြခြင်းတဲ့ဘောလေးဖြစ်ကြောင့်ကျွန်တော်ပြည့်ချင်းဖြစ်ပါတယ်ဘူးလေးကအရန်ကောင်းပါတယ်တဏနာဒီလိုဘူးကျွန်တော်ထင်တယ်ရိုးရိုးတဏန်ဟို13 black ဆိုလို့ရှိရင်ဒီဘူးမပါဘူးဒီ creator edition ကြားမှာဒီလိုဘူးလေးနဲ့တသက်ရရလေးလာတာပေါ့နော်အဲ့တော့သူ့ဘက်သူဆိုရင်သူ့စီမှာ registration card တို့ဘာတို့အညာတို့ QC quad စီတွေဒါတွေအကုန်ပါတယ်နော်warranty card တို့ပါတော့ဒီထဲမှာပါတယ်နော်အဲ့ဒါ register လုပ်လို့ရှိရင်တော့ပြလို့ရှိရင်ပြန်ပြပေးတယ် something like that okay ပြီးတော့ဒီမှာသူ့ရဲ့ quick guide ရှိပေါ့နော်ဘယ်လိုလောက်ရမလဲဆိုတော့စာလေးကိုပြထားရပေါ့နော်ဒါပေမဲ့ကျွန်တော်ကဘာကြောင့်လို့ဒီဥစ္စာကိုဟိုတလောကဆိုလုံးခဲ့တဲ့3ဘတ်လောက်ကကျွန်တော်ဒီ creator edition13နဲ့12နဲ့ကတိတ်ပြီးမကွာဘူးတချို့ feature လေးတွေနည်းနည်းပါပါပဲကွာတယ်အဲ့တော့အဓိကကွာတာကတော့ကျွန်တော်လည်းတိတ်ချာတော့မမှမိဘူးဒါပေမဲ့ဝယ်လိုက်ပြီးတဲ့အချိန်ကျမှမှာဒီအခုဒီ battery grip ဒီဥစား handle နည်းနည်းလည်းသုံးလို့ရတယ်ဥစား battery ကိုလည်း charge လို့ရတယ်အေးဟုတ်တယ်အေးဥစားကကျွန်တော်ဝယ်လိုက်တော့ဒီကောင်ကလည်းနည်းနည်း loose ဖြစ်နေတယ်ပြီးတော့ charging ကလည်းလုံးမို့အဲ့ဒါကြောင့်ကျွန်တော်ပြန်ပေးလိုက်ပါတယ်ကျွန်တော်အဟောင်း second hand ဝယ်ရတဲ့အကြောင်းရင်းကတော်တော်လေးဟိုဈေးရကွာတော့လေဟိုတိတ်လဲကျွန်တော် 13 နဲ့ 12 တိတ်မကွာတော့ 12 နဲ့ပဲအဆင်ပြေမယ်ဆိုပြီးတော့ဝယ်လိုက်တာဒါပေမဲ့တကယ်တမ်းကျတော့အဲ့လိုမျိုးဖြစ်တဲ့ခါကျတော့အဆင်မပြေလို့ပြန်ပေးလိုက်တော့အခု13ပြန်ရောက်လာပါပြီ BNH ဝယ်တာပါအခုအထဲမှာဘာပါလဲဆိုတော့ဒါ housing ပေါ့เนาะဆိုတော့ဒီအဓိကဒီဟိုနေ့နဲ့မှာ creator edition ကဒီ camera ပြင်ကို camera housing ပေါ့เนาะအဲနောက်ဘယ်လိုတက်လဲဆိုတော့ခုနောက်မှာဆက်ပြမယ်အခု housing ပါတယ်ပြီးရင်ဒီကောင်က light လေးပေါ့เนาะ light မှာ diffuser လေးလည်းပါတယ်ဟမ်ဒါအဲ့တော့အဲ့ဒါလည်းတစ်ခါလေးကြာရင် light တို့တော့အဆင်ပြေတယ်ပြီးတော့ဒီမှာက battery battery ဟွန်း
ပထရီကရင်ရတဲ့ဆိုင်တော့အများကြီးပိုကြီးတယ်သူရဲ့မီလီအမ်မှာဘယ်လောက်လဲတော့ကျွန်တော်ဟိုက် description မှာကျွန်တော်ရေးထားမယ်နော်အဲ့ဒါပါတင်ပြီးတော့နေโอเค here we go the camera ပြန်ရောင်းလို့ရအောင်ကျွန်တော်မရောင်းပြန်ရောင်းတာပြောတာပါတကယ်တမ်းကျွန်တော်ဖြစ်စီရပြတော့မှပြန်မရောင်းမြစ်ပါအောင်သူများပဲလကားပေးတော့ camera must be updated before you can use it okay fine okayလင်းစီကိုကောင်းကောင်းအလုပ်ထားတယ်။ဟောသူဒီဥစ္စာကလည်းညဘလို့လို့ရတယ်ကျွန်တော်နောက်မှ Okay. Okay. စပါပါလဲရင်ကျွန်တော်ပြမယ်နော်။အဲ့တော့ဒီဥစ္စာပါတယ်camera main camera ပြီးတော့အခုမောင်းလို့ရတဲ့ဟာမောင်းလို့ရတဲ့ခုပါတယ်ဒီကောင်ကအရင်တော့ဒါအဟောင်းဆိုတော့ခါတလေးဖြီးလို့ရှင်ဒီလိုထွက်သွားနိုင်နေပေါ့နော်အဲ့အတွက်သူကခုဒီမှာ log ပုံစံမျိုးသူကလုပ်ထားတယ်။ဒါကို lift လုပ်ပြီးတော့မှဖြီးမှထွက်ထုတ်လို့ရတယ်။မဟုတ်လို့ရှင်မရအောင်။ဆိုတာ good feature ရပါတယ်။ဒါဟောင်းဟောင်းပြီးတော့ဒီပုံမှာနောက်တစ်ခုပါသေးတယ်။ click button တစ်ခု။ပြီးတော့ဒီကောင်ကအဲ့ဒီဥစ္စာရဲ့ကင်မရာအောက်မှာတက်တဲ့ဥစ္စာ Okay ဒီတိုင်းတက် Oh သူမဂနက်လည်းပါတယ် Wow nice မဟုတ်ဘူးပဲနဲ့ဒီ stick မှာတက်မယ်ဆိုလို့ရှိရင်သူကဒီ latch လေးဒီဟာလေးအတန်လေးဒီလိုအောက်ကိုဆင်းလာဆင်းပြီးတော့ဒီလိုထည့်တယ်တော့ပြီးရင်ဟုတ်ပြီးတော့နောက်ဒီ clip screw ပါတယ်ပေါ့နော်ဒါကဒီကနေပြီးဒီလိုဆွဲတဲ့ဟာတစ်ခုပါတယ်ဒါကပါလေကျွန်တော်အဟောင်းဝယ်တဲ့တည်းမှာတော့ပါမလာတဲ့ဟာလေးတွေပြီးတော့မှကျွန်တော်ပြီးတော့ဒါ another one ဒီပေါ်မှာတင်တဲ့ဟာပဲအော် clip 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 ပြီးတော့ battery တော့တော့မှာဒီဟာထည့်မယ်ဆိုရင်ဟွတားပဲနော်ဟာပါလေ။အော်ဒီမှာဒီမှာဒီဟာသုံးမယ်ဆိုလို့ရှင်ဟွကျွန်တော်တော့အခုထည့်လိုက်မယ်။ကြည့်ရကျိုးမယ်ပုံလေး။ဒီဟာကိုထည့်ရအောင်။ဘာလို့ဆိုတော့ကျွန်တော်ထင်းနေဟုတ်ကဲ့ကျွန်တော်ဝယ်တာဒီဟာကိုဒီထဲထည့်လိုက်ဆိုရင် more secure ဖြစ်တယ်ပေါ့နော်ပို့ပြီးတော့ tight ဖြစ်တယ်မဟုတ်လို့ရှင် loop ဖြစ်ပြီးတော့ကျိုးသွားနိုင်တယ်အဲ့အတွက် okay တော်တော် USB charger ကျို USB C ပြီးတော့ဒီမှာ microphone ရဲ့ windscreen microphone ဆိုတာဒီမှာမဟုတ်ဘူးသူဒီမှာပါတာအဲ့တော့ဒီဟာ creator edition ကြမှာဒီလိုမျိုး case ပါတယ် cage မှာဒါကိုအပေါ်တင်လို့ရှိရင် wind noise တွေကို reduce ဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ကအဲ့ဒီအတွက်အဓိကထားပြီးတော့ဝယ်တာဒီဟိုနင်းမှာလည်းရှိပါတယ် DJI action camera လည်းရှိတယ်ဒါပေမဲ့သူက adapter နဲ့တော့အဲ့လိုမျိုးဖြစ်တယ်ပေါ့ဒါပေမဲ့အဲ့ဒီဥစ္စာကြည့်ရတိတ်ပြီးတော့ဆင်ပြေဘူးဒီအပူပို့ပြီးတော့အလိုစကယ်ဖြစ်တဲ့အဲ့ဒီအကြောင်းကျွန်တော်ဒါဟိုပူအာတန်လုံးစားပို့ဝယ်တာပါပြီးတော့ဒီမှာနောက်တစ်ခုပါလဲဆိုတော့ဩတကောင်ကအဲ့ဒီ
ဟူဟဲလ်မက်တို့မော်တော်ကားတို့ခုံခုံ surface တွေမှာသူကတက်ဖို့အတွက်ဆိုဒီမှာလေဒီတိုင်းထည့်လို့မရအောင်အဲ့တော့တောင်းအရင်လှမ်းပြီးမှထည့် click ဖြစ်လို့ရှိရင်ဒီကောင်ထည့်ပြုတ်ထွက်ဖို့မဟုတ်ရေးကို click အတန်းချိန် you can push it in တိုင်းဘလို့မှမပြုတ်နိုင်ဘူးเนาะဒီဟာသာကွာပြီးပြုတ်သွားမယ်အဲ့တော့တောင်းမတော်တဆထိလို့ပြုတ်မထွက်သွားအောင်အဲ့ဒီအတွက်သူကဒီ rubber safety ထပ်ထည့်တာဘယ် version တွေကပါလဲတော့ကျွန်တော်လည်းမသိဘူးဒါပေမဲ့အခုမှဒီနေရာမှာပါတယ်တော်မှာတော့လည်းပါတယ်เนาะဒီနောက်ပါပါသေးလေဒီထဲမှာတခုခုရှိတယ်လို့ပဲအလားမရှိဘူးဒါပဲအဲ့တော့ဒါ unboxing ဒီမှာပါတဲ့ဒဇာပလာကိရိယာတွေပါတယ်ပါတယ်ဆိုတော့ကျွန်တော်ပြောခြင်းဖြစ်ပါတယ်ယေရှုတင်ပါတယ်ကြည့်တဲ့အတွက်เนาะနောက်ဗီဒီယိုလေးတွေအတွက်လည်းကြည့်ခြင်းနဲ့ဆိုလို့ရှိရင် subscribe လုပ်ပေးပါယေရှုတင်ပါတယ် see you next time